channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Star Channel ရဲ့မွေးနေ့ဆိုတောင်းအစီအစဉ်ကနေပြုပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီနေ့အောက်တိုဘာလ23ရက်နေ့ကတော့ဓာတ်ပူးစကားနဲ့ကဘာကျော်လာတဲ့ကနေဒီယန်နဲ့အမေရိကန်ဦးမျိုးဆက်သရုပ်ဆောင် Ryan Reynolds ရဲ့အသက်40ပြည့်နှစ်မွေးနေ့ပဲဖြစ်ပါတယ်။ Ryan ရဲ့နာမည်အရင်းကတော့ Ryan Ronnie Reynolds ဖြစ်ပြီးတော့သူက1986ခုနှစ်အောက်တိုဘာလ23ရက်နေ့ကနေဒါနိုင်ငံဘန်ကူဗာမြို့မှာမွေးဖွားခဲ့ပါတယ်။ Ryan ကသရုပ်ဆောင်လောကကို1992ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးတော့ဟာတာစကားတကားဖြစ်တဲ့ Hey Side စကားကနေစတင်ခဲ့ပါတယ်။အဲဒီနောက် Two Kinds of Girl, National Lampoon's Best Writer, Waiting, The Proposal, Barrett, Woman in God, Life, Play, Taboo, Six Underground, The Cruise, Taboo, Pokemon, Detective Pikachu စတဲ့စကားတွေမှာသရုပ်ဆောင်ခဲ့ရလဲဖြစ်ပါတယ်။ Reno ကအကောင်းဆုံးအမျိုးသားဟာတာသရုပ်ဆောင်ဆုကို Taboo စကားနဲ့ရရှိခဲ့တဲ့အပြင်အခြားဆုပေါင်း7ဆုကိုလည်းရရှိခဲ့တာပဲဖြစ်ပါရဲ့ရှင်။ Happy Birthday toHappy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday ပါ Reno ရေဒီနေ့ကျဟုတ်တဲ့မွေးနေ့လေးကစပြီးတော့နောက်နေ့တွေများစွာအားမင်းနဲ့မင်းသားတက်လက်အဖြစ်နဲ့ဆက်လက်ရည်တည်နေပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်ဒါတို့ကကိုချစ်ခင်ရဲ့မိသားစုတကယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပြဖို့ခြင်းနဲ့ဆွေးနွေးတောင်းဆိုလိုသည့်နေရက်တောင်းဆိုလိုသည့်အနည်းနေရက်လိပ်စာမွေးနေ့ရှင်အနည်းနေရက်လိပ်စာအသက်အလားတပုံ၅ပုံနဲ့အတူ Star Channel Facebook Page Messenger မှာအားရောက်တောင်းဆိုနိုင်ပါတယ်ရှင်။မွေးနေ့ဆုမွန်လာရေးကိုအချက်လက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပြဖို့ကြဖို့လဲပေးတဲ့ညအားလုံးကိုမိသားရဲ့ခံချင်ပါတယ်ရှင်။ဒီနေ့မှာကြားရောက်တဲ့မွေးနေ့ရှင်များအားလုံးပဲမွေးနေ့မှာချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေနဲ့မွေးနေ့ကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါရရှင်။